စွမ်းအသင်းနဲ့လွတ်တော်တစ်ကိုကြိုးစိုးကြောင်းဆန္ဒပြဝဲကိုဇန်နဝါရီလ26ရက်နေ့မွန်လွယ်ပိုင်းကရန်ကုန်မြို့နယ်မှာပြုလုပ်ခဲ့ပါတယ်တတိယကြိမ်လွတ်တော်စီဝေးတစ်ခေါ်ယူဖို့တပတ်ခန့်လိုမှာပြုလုပ်တဲ့ဒီဆန္ဒပြဝဲကိုလူ90ခန့်ပါဝင်ခဲ့ပြီးနိုင်ငံတော်သမ္မတနဲ့ရွေးကောက်ပွဲကော်မရှင်ကိုထောက်ခံကြောင်းလွတ်တော်အသင်းနဲ့စွမ်းအသင်းကိုကြိုးစိုးကြောင်းဆန္ဒပြခဲ
ပြည်ကတဲ့2020ထွေထွေရွေးကောက်ပွဲပြီးကတဲ့ကဇက်တိုက်ဆိုသလိုရွေးကောက်ပွဲကော်မရှင်ကိုယုံကြည်မရှိကြောင်းနဲ့ရွေးကောက်ပွဲရလဒ်ကိုလက်မခံကြောင်းဆန္ဒပြဝဲတွေသတင်းစာရှင်းလင်းပွဲတွေကိုရွေးကောက်ပွဲရှုံးနိမ့်ခဲ့တဲ့ပြည်ခံပြိုးပါတီနဲ့ဝန်ရံသူတွေကနိုင်ငံတော်ဝန်မှာအများပြပြုတ်လုပ်ခဲ့ကြပါတယ်အလားတူပဲတက်မတော်ဘက်မှလည်းမဲဆင်းမှောင်ရင်မှုတွေကိုအကြိမ်ကြိမ်ထု
ကျွန်တော်ပွဲမဲမတမာမှုရှိတယ်လို့ပြောတဲ့နိုင်ငံရေးပါတီတွေကိုအခုလိုတုံ့ပြန်ပါတယ်ကျွန်တော်တခုတော့စဉ်းစားမိတာပါဗျာသူတို့နိုင်နေမဲ့ထင်တဲ့နေရာဒီမှာမနိုင်တဲ့အခါကျတော့အဲသူတို့ဟာမဲတွေမတမာဘူးပေါ့သူတို့တကယ်ထင်တာနေရာတကယ်ရှိကြပါလေပြည်သူလည်းသိပါတယ်တော်တော်လေးဘယ်ပြည်သူကကျွန်တော်ကတန်ခိုင်းအောင်ထဲတယ်ကျွန်တော်ကအန်အေရှိပြဘယ်သူမှမပြောဘူးသူတို့ထဲချင်တဲ့ပါတီကိုထ
ထိလမ်းလျှောက်ချီတက်ဆန္ဒပြခဲ့ကြတာဖြစ်ပြီးလူ30ဦးနဲ့ခွင့်ပြုချက်တင်ထားတယ်လို့သိရပါတယ်ဆန္ဒပြပွဲအနားကိုရဲအင်အားများပြားလာရောက်ခဲ့ပေမဲ့လူစုလူဝေးမဖြစ်ဖို့သာသတိပေးခဲ့တာရှိပါတယ်ခင်ဗျာ